မင်္ဂလာပါကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားပြောတဲ့အခါမှာဒီ being ရဲ့အသုံးပြုပုံတွေကိုကျွန်တော်မျှပေးမှာဖြစ်ပါတယ် So are you ready? Let's go ကျွန်တော်ကတော့ဒီ Study English Language ဆိုတဲ့ YouTube channel နဲ့ Facebook page ကနေအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဗဟုသုတတွေကိုပတ်စင်မျှဝေပေးနေတဲ့အောက်ခံမြင့်ဖြစ်ပါတယ်ကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားပြောတဲ့အခါမှာ being ရဲ့အသုံးပြုပုံတွေကိုကျွန်တော်မျှပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီ being ဆိုတာကတော့ကျွန်တော်တို့ be ရဲ့ verb ing ပုံစံဖြစ်ပါတယ်ကျွန်တော်ဒီ verb ing ပုံစံကတော့ကျွန်တော်တို့ပြစ္ဆုတ်ပံကာလမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေပြစ္ဆုတ်ပံကာလမှာလှုပ်ဆောင်နေတဲ့လှုပ်ဆောင်ချက်တွေကိုဖော်ပြတဲ့အခါမှာဒီ verb ing ပုံစံကိုသုံးတာဖြစ်ပါတယ်ကျွန်တော်ခုဒီဗီဒီယိုမှာတော့ being ရဲ့အသုံးပြုပုံကျွန်တော်တို့၃မျိုးကိုမျှပေးမှာဖြစ်ပါတယ်being ကိုအသုံးပြုတဲ့ပထမချက်ကတော့ကျွန်တော်တို့တာမန်အခြေအနေမှာဖြစ်ပျက်နေကြမဟုတ်တဲ့အခြေအနေတစ်ခုဖြစ်ပျက်နေတဲ့အခါမှာကျွန်တော်တို့ being ကိုသုံးပြီးပြောလို့ရပါတယ်ဥပမာကိုယ့်ရဲ့တကယ်ချင်းတယောက်ကစိတ်ဆိုးနေတဲ့အခါမှာကိုကဘာလို့စိတ်ဆိုးနေရလဲမေးချင်ရင်ကိုကဘယ်လိုမေးလို့ရလဲဆိုရင် Why are you being angry? Why are you being angry? မင်းဘာလို့စိတ်ဆိုးနေကြလဲကျွန်တော်တို့ဒီစက်ကြောင်းမှာကျွန်တော်တို့ being ကိုသုံးထားခြင်းအပြင်ဘာလို့ဆိုလိုပါလဲဆိုရင်ကျွန်တော်တို့ကိုယ့်ရဲ့တကယ်ချင်းကတာမန်အခြေအနေတွေမှာစိတ်ဆိုးနေကြလို့မဟုတ်ဘူးဒါပေမဲ့ तू ကအခုတော့အကြောင်းမျိုးမျိုးကြောင့်စိတ်ဆိုးနေတယ်ဆိုတော့အဓိပ္ပာယ်ကိုဖော်ပြချင်တာဖြစ်ပါတယ်ပြီးတော့နောက်ထပ်ဥပမာစာသားတစ်ခုက Lala is being sad Lala is being sad Lala ဟာဝမ်းနေနေတယ်ဒီစကြောင်းမှာကျွန်တော်တို့ being ကိုသုံးလာခြင်းအပြင်ဘာလို့ဆိုရလဲဆိုရင် Lala ဟာတာမန်အပြင်ဝမ်းနေနေတဲ့ကောင်မလေးတယောက်မဟုတ်ဘူးဝမ်းနေနေတဲ့သူတယောက်မဟုတ်ဘူးဒါပေမဲ့ तू ကအခုလိုလို့တယ်မှာတော့ तू ကဝမ်းနေနေဆိုတဲ့အဓိပ္ပာယ်ကိုဖော်ပြချင်တာဖြစ်ပါတယ်ပြီးတော့ being ကိုသုံးလို့ရတဲ့ဒုတိယချက်ကတော့ကျွန်တော်တို့ပြစ္ဆုတ်ပံကာလမှာဇာတ်တိုက်ဖြစ်ပျက်နေတဲ့ဖြစ်ပျက်တွေကိုကျွန်တော်တို့ passive voice အနေနဲ့သုံးချင်တဲ့အခါမှာကျွန်တော်တို့ being ကိုသုံးပြီးတော့ပြောလို့ရပါတယ်ဥပမာ A boy is being beaten by his mother A boy is being beaten by his mother လူကလေးတယောက်ကသူ့အမေရဲ့ရိုက်ချင်းကိုခံနေရတယ်ဒီစကြောင်းမှာပြစ္ဆုတ်ပံကာလမှာကောင်လေးတယောက်ကသူ့အမေရဲ့ရိုက်ချင်းကိုခံနေရတယ်ဆိုတော့ပြစ္ဆုတ်ပံကာလမှာဇာတ်တိုက်ဖြစ်ပျက်နေတဲ့ဖြစ်ပျက်တွေကိုကျွန်တော်တို့ passive voice အနေနဲ့ပြောချင်တဲ့အခါမှာဒီ being ကိုသုံးပြီးတော့ပြောထားတာဖြစ်ပါတယ်ပြီးတော့နောက်ထပ်ဥပမာစကားတစ်ခုက The diamond is being stolen by a thief The diamond is being stolen by a thief စိန်ဟာတခိုးရဲ့ခိုးခြင်းကိုခံနေရတယ်ဒီစကြောင်းမှာဆိုရင်ကျွန်တော်တို့ပြစ္ဆုတ်ပံကာလမှာဇာတ်တိုက်ဖြစ်ပျက်နေတဲ့စိန်ကတခိုးရဲ့ခိုးခြင်းကိုခံနေရတယ်ဆိုတဲ့အဖြစ်အပျက်ကိုကျွန်တော်တို့ passive voice အနေနဲ့သုံးချင်တဲ့အခါမှာကျွန်တော်တို့ဒီ being ကိုသုံးထားတာဖြစ်ပါတယ်နံပါတ်3ချက်အနေနဲ့ being ကိုသုံးပြလို့ရတာကတော့ကျွန်တော်တို့ since တို့ as တို့ because တို့ရဲ့နေရာကိုကျွန်တော်တို့အစားထိုးပြီးတော့ being ကိုအစားထိုးပြီးတော့ပြောလို့ရပါတယ် since he was late he couldn't watch that football match since he was late he couldn't watch the football match သူနောက်ကျနေတဲ့ကဘောလုံးပွဲကိုမကြည့်နိုင်ခဲ့ဘူးဒီစကြောင်းမှာကျွန်တော်တို့ since ရဲ့နေရာကိုကျွန်တော်တို့ being ကိုအစားထိုးပြီးပြောမယ်ဆိုရင်ဘယ်လိုပြောလို့ရလဲဆိုရင် being late he couldn't watch the football match being late he couldn't watch the football match သူနောက်ကျနေကြတဲ့ကဘောလုံးပွဲကိုမကြည့်နိုင်ခဲ့ဘူးအဲ့ဒီလိုပဲကျွန်တော်တို့ as ကိုသုံးပြီးပြောမယ်ဆိုရင်ကျွန်တော်တို့ as he was late he couldn't watch the football match as he was late he couldn't watch the football match သူနောက်ကျနေတဲ့အတွက်သူဘောလုံးပွဲကိုမကြည့်နိုင်ခဲ့ဘူးဒီနေရာကိုလည်းကျွန်တော်တို့ as နေရာကိုကျွန်တော်တို့ being ကိုအစားထိုးပြောမယ်ဆိုရင်ဘယ်လိုပြောလို့ရလဲဆိုရင် being late he couldn't watch the football match being late he couldn't watch the football match သူနောက်ကျတဲ့အတွက်ဘောလုံးပွဲကိုမကြည့်နိုင်ခဲ့ဘူးပြီးတော့ကျွန်တော်တို့ because ကိုသုံးပြီးပြောတဲ့စာကြောင်းတွေကို being ကိုဘယ်လိုစားထုတ်ပြီးတော့ပြောလို့ရလဲဆိုရင်ဥပမာ because he was late he couldn't watch the football match because he was late he couldn't watch the football match သူကနောက်ကျနေတော့ကြောင့်ဘောလုံးပွဲကိုမကြည့်နိုင်ခဲ့ဘူးဒီစာကြောင်းမှာကျွန်တော်တို့ because နေရာကို being ကိုအစားထိုးပြီးပြောမယ်ဆိုရင် being late he couldn't watch the football match being late he couldn't watch the football match ပြီးတော့နောက်ထပ်ဥပမာစကားတစ်ခုက since he is a businessman
he is always busy. Since he is a businessman, he is always busy. သူဟာလုပ်ငန်းရှင်တစ်ယောက်ဖြစ်ကြတဲ့ကသူကအမြဲတမ်းအလုပ်များနေတယ်ကျွန်တော်တို့ဒီဆက်ကြောင်းမှာဒီ since နေရာကို be ကိုအစားထိုးပြောမယ်ဆိုရင်ကျွန်တော်တို့ဘယ်လိုပြောလို့ရလဲဆိုရင် be a businessman he is always busy be a businessman he is always busy သူဟာလုပ်ငန်းရှင်တစ်ယောက်ဖြစ်ကြတဲ့ကသူကအမြဲတမ်းအလုပ်များနေတယ်ပြီးတော့ကျွန်တော်တို့ as ကိုသုံးပြီးတော့ဘယ်လိုပြောမလဲဆိုရင် as he is a businessman he is always busy as he is a businessman he is always busy သူဟာလုပ်ငန်းရှင်တစ်ယောက်ဖြစ်ကြတဲ့ကသူကအမြဲတမ်းအလုပ်များနေတယ်ဒီဆက်ကြောင်းမှာလဲကျွန်တော်တို့ as နေရာကို be ကိုအစားထိုးပြီးပြောရင်ဘယ်လိုပြောမလဲဆိုရင် be a businessman he is always busy be a businessman he is always busy သူဟာလုပ်ငန်းရှင်တစ်ယောက်ဖြစ်ကြတဲ့ကသူကအမြဲတမ်းအလုပ်များနေတယ်ပြီးတော့ because နေရာကို be ကိုအစားထိုးပြီးတော့ဘယ်လိုပြောလဲဆိုတာကိုလေ့လာကြည့်အောင်ပါ because he is a businessman he is always busy because he is a businessman he is always busy သူဟာလုပ်ငန်းရှင်တစ်ယောက်ဖြစ်သောကြောင့်သူကအမြဲအလုပ်များနေတယ်ဒီတဲ့ကြောင့်မှာလဲကျွန်တော်တို့ because နေရာကိုကျွန်တော်တို့ be ကိုအစားထိုးပြီးတော့ဘယ်လိုပြောမလဲဆိုရင် be a businessman he is always busy be a businessman he is always busy သူဟာလုပ်ငန်းရှင်တစ်ယောက်ဖြစ်သောကြောင့်သူကအမြဲအလုပ်များနေတယ်ဟုတ်ကဲ့ပါကျွန်တော်မျှဝေပေးချင်တာတော့ဒါလောက်ပါပဲဒီဗီဒီယိုလေးကိုလေ့လာထားခြင်းအပြင်မိတ်ဆွေတို့ B ရဲ့အသုံးပြုပုံတွေကိုကောင်းကောင်းမွန်မွန်သဘောပေါက်မယ်လို့မျှော်လင့်ပါတယ်ကျွန်တော်အင်တာပေးချင်တာကကျွန်တော်မျှဝေပေးခဲ့တဲ့ B ရဲ့အသုံးပြုပုံတွေကိုကျွန်တော်တို့ဒီအောက်ကကွန်မတ်မှာဥမာစံကြောင်းလေးတွေနဲ့ရေးထားခဲ့ဖို့ကျွန်တော်အင်တာပေးချင်ပါတယ်မိတ်ဆွေတို့ရေးထားတဲ့အင်တာလေးတွေကိုကျွန်တော်စစ်ပြီးတော့လိုတာလေးတွေကိုထုံးစံတိုင်းပဲပြန်ပြပေးပါမယ် So see you in the next video bye bye